channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်မဲမင်္ဂလာပါဗျာနေလာဘေဒင်မိုဘိုင်းအပလီကေးရှင်းမှာကြိုးဆိုပါရယ်ဒီနေ့ဒေတာအတွက်နေလာရဲ့မင်္ဂလာခါပေးအစီအစဉ်ပဲဖြစ်ပါတယ်ဘုနဲ့သားများအားလုံးစိတ်ချမ်းသာရဲ့ကိုကြီးကျမ်းမာခြင်းနဲ့ရှိကြပါစေဒီနေ့ဒေတာကိုလည်းမင်္ဂလာတရားအောင်နဲ့ညီကြင်ကြံနေထိုင်နိုင်ပါစေလို့ဆုမောင်းတောင်းအပ်ပါတယ်ဒီနေ့မှာခုနှစ်သားများအားလုံးအတွက်မင်္ဂလာခါပေးတဲ့ကိစ္စမျိုးလေးဆောင်းရှောင်းကိစ္စတွေအကျိုးပေးမဲ့အဝယ်စားသုံးဆောင်အရောင်တွေလက်ကီးနံပါတ်တွေအညာအဆိုးတွေပြပြောက်စင်မဲ့ရတရားစီရင်နေစားတဲ့ဖြစ်အကြောင်းအရာစုံလေးလေးကိုပြောပြချင်တာဖြစ်တယ်ဒီနေ့ညမှာတက်ခဲ့1383ခုတဲ့ရင်းတို့လာဆုံး2ရက်တောက်ကြနေဖြစ်တယ်ခရစ်နှစ်2022ခုနှစ်အော်တိုဘာလ22ရက်နေ့လည်းဖြစ်ပါတယ်ဒီနေ့မနက် 9:35 အောင်တက်ပါတယ်မနက် 6:23 ကနေထွက်ပြီးတော့ညနေ 9:49 ကနေဝင်တယ်လက်နေရက်ကအရှိရက်ဖြစ်ပြီးတော့နေ့နေရက်ကအနောက်ရက်ဖြစ်တယ်ခီးရီသွားမယ်ဆိုရင်တောင်ရက်ကိုရှောင်ပြီးသွားပါစန်တီယာရက်ကအရှိရက်ပဲဖြစ်ပါတယ်လက်သမားအမိခံရတော့ကြားအမိခံပြီးပျက်စီးမှုဆုံးရှုံးမှုတွေကိုပေးတာဖြစ်တဲ့အတွက်ပြင်အောင်အင်းတွေတဲတွေဆိုင်ကလန်းကဆောက်တာမျိုးတွေမြေချင်းတူးဆွတာမျိုးတွေကိုအထူးသဖြင့်ရှောင်စီခြင်းနဲ့တိတိမိခံရတယ်ရာဟုမိခံပြီးအနောက်ဘက်ကိုပေးတာဖြစ်တဲ့အတွက်ဒီနေ့မှာခိုင်မာတဲ့ရေရှည်တည်တဲ့နဲ့ဥဝင်တက်တာအဆောက်အဦတွေဆောက်လုပ်တာတိုင်တူတာပနက်ရိုက်တာမျိုးတွေကိုလည်းအားမပေးပါဘူးရှောင်နိုင်ရင်ပိုကောင်းပါတယ်ဒီနေ့ကရက်ကန်းဖြစ်တယ်တမန်ညိုကြီးဖြစ်တယ်မဟာရက်ကျန်တဲ့တိုက်ဆန်နေတဲ့နေ့ရက်ပဲဖြစ်ပါတယ်တိတိရတော့လာစုတိတိနှလုံးကံကောင်းခြင်းတွေကိုပေးတဲ့ဗတ္တရတိတိကြောက်အောင်နေတဲ့နေ့ရက်ပဲဖြစ်ပါတယ်ဒီလိုနေ့ရက်ဒီမှာကတော့မိမိသိကျင်တာတွေကိုကောင်းစွာဒီဝင်ရပါလိမ့်မယ်လိုချင်တဲ့သတင်းစကားတွေသတင်းအချက်လက်တွေရှာဖွေစုဆောင်းလို့ကောင်းတဲ့နေ့ရက်မျိုးပဲဖြစ်ပါတယ်ဒီလိုနေ့ရက်တွေမှာအထူးသဖြင့်မိမိတို့အနေနဲ့လှောင်ထားတဲ့လှောင်ကုန်တွေဈေးကောင်းရတတ်တယ်မိမိတို့စုဆောင်းထားတဲ့ကိစ္စတွေကဈေးတက်သွားတာမျိုးတွေကြုံရတတ်တယ်ဒီလိုနေ့ရက်တွေမှာကောင်းတဲ့ကံအကျိုးပေးလေးတွေပေါ်လာတတ်တယ်လို့မကောင်းတာလုပ်တဲ့သူတွေကလည်းမကောင်းတဲ့ကံအကျိုးပေးလေးတွေပေါ်လာတတ်တဲ့နေ့ရက်အချိန်အခါပဲဖြစ်ပါတယ်လုံးဆရာရှိတဲ့ကိစ္စတွေကိုမြန်မြန်တွတ်တွတ်လှုပ်တာတဲ့ပုံမှန်အေးအေးဆေးဆေးလှုပ်တာကရလက်ကောင်းပူရတတ်တဲ့နေ့ရက်ပါအရင်အလှင်လို့ရင်အနှေးဖြစ်တတ်တယ်ဆိုတဲ့အနေအထားမျိုးလည်းကျွန်တော်တို့တွေ့ရတယ်ဒီလိုနေ့ရက်တွေကသားသမီးတွေကိုစိုးစိုးမောက်လို့ကောင်းတဲ့နေ့ရက်ပဲသားသမီးတွေပြောလို့ဆိုလို့မရဘူးဆိုရင်ဆုံးမကြည့်ပါဒီနေ့မှနားဝင်လိမ့်မယ်ဆုံးမလို့အဆင်ပြေလိမ့်မယ်အမှုပညာနဲ့ပတ်သက်တဲ့လှုပ်တွေစက်ပစ္စည်းပြုပြင်ထိန်းသိမ်းတဲ့အလုပ်မျိုးတွေခီးသွားတဲ့လုပ်ငန်းမျိုးတွေတိုးတက်နိုင်ပါတယ်ဆောက်လုပ်ရင်းနဲ့ပတ်သက်တဲ့အုပ်သေးကြောက်ဘီလက်မြေရောင်းဝယ်ဖောက်ကားတဲ့လုပ်ငန်းမျိုးတွေအဆင်ပြေလာနိုင်လို့အစိုးရနဲ့ပတ်သက်တဲ့ကိစ္စတွေဌာနဆိုင်ရာနဲ့ပတ်သက်တဲ့ကိစ္စတွေစာအုပ်စာတမ်းစာဝတ်စာတမ်းကိစ္စတွေနဲ့ပတ်သက်တဲ့ကိစ္စတော်တော်များများဆောင်ရွက်လို့အဆင်ပြေတတ်တဲ့နေ့ရက်ပဲဖြစ်ပါတယ်ရှောင်တင်တာတွေကတော့ရက်ကန်းဖြစ်ပြီးတော့မင်္ဂလာယူပြီးလုပ်ကောင်းမဲ့ကိစ္စမှန်သမျှရှောင်နိုင်ရင်အကောင်းဆုံးပဲဖြစ်ပါတယ်လက်တက်ထိန်းပြတာတွေဆေးဆက်တာတွေမင်္ဂလာစကားပြောတာတွေဆောင်ရွက်လို့မကောင်းသေးဘူးမျက်မြင်ကိုယ်သွင်းမဟုတ်ဖဲနဲ့အခြားသူတွေကိုပြောဆိုဆောင်ရွက်တဲ့ကိစ္စတွေကိုကြားပြီးတော့လိုက်လုပ်တဲ့ကိစ္စတွေဟာတဆင့်စကားတဆင့်နာနဲ့လုပ်တဲ့ကိစ္စတွေဟာဆုံးရှုံးနိုင်တယ်။တမညိုရက်ဖြစ်တာကြောင့်အိမ်ပြောင်းနေရာပြောင်းအလုပ်ပြောင်းရုံးခန်းပြောင်းနေမကောင်းသေးဘူး။ပညာရတစ်ခုခုစတင်သင်ယူတာမျိုးတွေမကောင်းသေးဘူး။ခိုင်ခန့်နဲ့ရေရှည်တည်တဲ့နိုင်နဲ့ဥဝင်တက်တာအဆောက်အဦတွေစတင်ဆောက်လုပ်တာတိုင်ထူတာပနက်ရိုက်တာမျိုးတွေလုပ်မိတယ်ဆိုရင်အဆုံးမသက်အပြီးမသက်တာမျိုးကြန့်ကြာတာမျိုးတွေဖြစ်တတ်တယ်။မဟာရက်ကြန့်ကြနေရာဖြစ်တဲ့အတွက်အရေးကြီးတဲ့လုပ်ငန်းဆောင်တာတွေဒီနေ့မှမလုပ်သင့်ပါဘူးတဲ့။အရေးကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်မယ်ဆိုရင်အစမပြေဘူးကြံ့ကြတတ်တယ်။နောက်မသွားဘူးတဲ့အရီလန်းခီးတို့တောင်တက်တောင်ဆင်းခီးတို့နော်မသွားဘူးသေးတဲ့အရက်ဒေတာသွားအောင်တာမျိုးတွေအန်ဒီရရှိနေတဲ့မငင်းညမ်းတဲ့ဒေတာတွေသွားအောင်တာမျိုးတွေအန်ဒီရဖိတ်ခေါ်သလိုဖြစ်တတ်တယ်နေရပါ။မင်္ဂလာကိစ္စတော်များများလည်းအလုံးစုံရှောင်တင်နေဆိုတဲ့အနေထားမျိုးလည်းဒီနေ့မှာကျွန်တော်တို့တွေ့ရပါတယ်။ဒီနေ့ဝေးရင်သွင်းငယ်ကတိုက်ဖွာဖြစ်တယ်မိတ္တဆန်းဖြစ်တယ်သူရသည်ဘွားဖြစ်ပါတယ်။ဒီနေ့ဝေးရင်သွင်းငယ်ကထူးထူးခြားခြားအားသာချက်တွေအားနည်းချက်တွေပါရှိလေ။အထူးသဖြင့်ဒီနေ့ဝေးရင်သွင်းငယ်ကသူများတွေနဲ့မတူတဲ့အချက်တွေကအောင်မြင်မှုတွေနဲ့ပတ်သက်ပြီးတော့ဒီဇာတာရှင်ကခက်ခက်ခဲခဲစူးစမ်းရတတ်ပါတယ်အခုအညီအထောက်ပံ့ရတာတိတ်နေတယ်မိမိလက်မိမိခြေလောက်ကတာဖြစ်တတ်တယ်ဘယ်တော့မှအချောင်ရတယ်ဆိုတာမရှိဘူးအချိုးဆုံးဟေးထီပေါက်ချဲပေါက်ဘာပေါက်ဒါအချိုးချောင်ရတယ်လို့ပြောလို့ရတာပေါ့ဗျာနော်နည်းနည်းလေးရင်းပြီးအများကြီးရတာကုတ်မှာအဲ့လိုမျိုးမရှိဘူးထီကန်တို့ကန်ကန်မဲကန်တို့ဘဝမှာဘတော့ခါမှာအချောင်မရပါဘူးတကယ်လို့တကယ်ပင်မခံမိမှာရကြတဲ့သူတွေဖြစ်တယ်ဒါကြောင့်အမွေအနှစ်တွေနဲ့ပတ်သက်ရင်လည်းကိုကဝေစုနေတယ်ကိုကိုတန်ကလည်းအမွေအနှစ်တွေနဲ့ပတ်သက်ပြီးမလို့ခြင်းဘူးညီကောင်မောင်နှမတွေကိုပြီးလိုက်မယ်
ငါကပဲအနစ်နာခံမယ်ငါကပဲပေးတဲ့လူလှုပ်ချင်တယ်ငါကယူတဲ့လူမဖြစ်ချင်ဘူးဆိုတဲ့ဖွာစာတရရှင်တွေဖြစ်တဲ့အတွက်တကယ်ကိုဘဝမှာအနစ်နာခံဖို့မွေးဖွားလာတဲ့လူတွေအရွယ်ရောက်တဲ့အချိန်မှာတရားရလွယ်ပြီးတန်ဟုံးစဉ်ကိုလွယ်လွယ်နဲ့ဖြတ်နိုင်ကြတယ်အချို့တန်ဟုံးစဉ်တွေကြောင့်သာသမီမြင်းမြင်းနဲ့အသက်ကြီးတဲ့ဒီဟဲ့ငါအမြင့်ဟဲ့ငါအမြင့်ဟဲ့နဲ့တန်ဟုံးစဉ်တွေမကုန်မဲနဲ့ဘဝနေဝင်ရှင်နေမှလာကြရတဲ့သူတွေရှိပေမဲ့ဒီနေ့မွေးရှင်ရင်းငယ်ကတော့ဘလောက်ပဲချက်ပါလေခက်ပါလေပြောပြောတန်ရောစင်တွေကိုလွယ်လွယ်နဲ့ဖြတ်တောက်နိုင်ပြီးတော့ဘဝနေဝင်ခြင်းတွေမှာကောင်းတဲ့တရားအထုံးမှုတွေနဲ့ကောင်းတဲ့အရိယာတွေဖြတ်သွားနိုင်တယ်ဆိုတော့ဟိုလောကီတဲ့လောကုတ္တရာအားပြီးတဲ့ဖွာစာတာရှင်တွေလို့ပဲကျွန်တော်ဒီလောက်ပဲပြောခြင်းနဲ့ဒီနေ့အတွက်ညနေမကောင်းတဲ့ရာဟုကာလအမှောင်ခြင်းတွေကတော့နနက်10:22ကနေနနက် 7:50 ကညံ့ဖြစ်တဲ့အချိန်ကာလပဲဖြစ်ပါတယ်ဒီအချိန်ကာလမှာမင်္ဂလာခါပြီးတာတွေအရေးကြီးတဲ့လုပ်ငန်းဆောင်တာပြုလုပ်တာတွေငွေပေးငွေပြုလုပ်တာတွေဂရီကဝေပြုလုပ်တာမျိုးတွေရှောင်ရှားနေကြပါတယ်ဒီမှာကံကြမ္မာရဲ့အထောက်အပံ့ကိုရရှိနေတာဗုဒ္ဓဘူးရာဟုစနေအင်္ဂါဒိဋ္ဌာတွေကကံကောင်းနေပြီကံညံ့နေတာတင်းငုံတွေနဲ့ကြာတာပဲအမှတင်းငုံတွေသားမိတွေအနေနဲ့မိသားစုအတွင်းရေးတွေအဆင်မပြေတာဖြစ်တဲ့လို့ကြာရေးသားမိတွေကငွေကြေးကံအားနေတဲ့ကံအကောင်းဆုံးများပြီကံတင်းနေတဲ့ကတင်းင်းလာနဲ့တောက်ကြသားနေပြီဖြစ်ပါတယ်ဒီနေ့မှာအဖြူရောင်အပြာရောင်များပါတဲ့ဝက်စား3ဆောင်တွေကိုအထူးလေတာဝက်ဆင်3ဆွဲခြင်းဖြင့်ကံကြမ္မာရဲ့မျက်လာပေးခြင်းကိုအထူးပဲရရှိလိမ့်မယ်ဒီနေ့မှာခုနသားများအားလုံးအတွက်လက်ကီနံပါတ်က6ခန်းတက္ကနာမှာဖြစ်ပါတယ်ဒီနေ့မှာအရေးကြီးကိစ္စရရှိလို့တော့ပြောဆိုလောက်ကန်ရမယ်ဆိုတော့မိချစ်လေးတလုံးဆောင်ပြီးမှတော့ပြောဆိုလောက်ကန်မယ်ဆိုရင်ပုံမအဆင်ပြေလွယ်ကူချောင်းဝင်နိုင်ပါတယ်အညာအစိုးတွေပြည့်ပြီးကောင်းကျိုးတွေရရစီမရတဲ့ကတော့ဂွေးသီးဖျားကတ်လို့ပြီးလို့ရဆူတောင်းမှာတလောက်ဆိုတော့တွေးဆဆန်နိုင်မယ်လို့ယုံကြည်ပါတယ်ခွန်တန်တိုင်းမှာကောင်းသောလူဆန္ဒပြုတ်သွားပြီးတော့ကញ្ញံဝရိယ3ချက်လုံးညီမြအောင်ဆွားဆောင်နိုင်တဲ့သူတွေဖြစ်ကြပါသေးဗျာပရိသတ်ကြီးကနေလာပေရင်ဝေဆောင်မှုကိုရယူခြင်းနဲ့ဆိုရင်တော့ MBD ဖုန်းနဲ့8998ကိုဒီဒီလို့ပြင်ပို့ပြီးတော့ရယူနိုင်ပါတယ်။ Application ကို download ပြီးလုပ်ချင်နေတော့ Google Play Store ကနေပြီးတော့ install ပြလုပ်နိုင်ပါတယ်ရှင်။နေလာကိုအားပေးနေကြတဲ့ပရိသတ်တခုချင်းစီကိုကျေးဇူးတူပဲတင်ရှိပါတယ်ရှင်။